အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတည်းအားလုံးမင်္ဂလာပါကျွန်တော်တို့ဒီကနေ့စနေနေ့မှာ England Premier League ပွဲတွေပေါ့လေဒီတစ်ပတ်စနေနေ့ပွဲမှာ Premier League ပွဲကောင်းတွေရှိတယ် Premier League ကတော့ထုံးစံတိုင်းပေါ့လေဒါ International Break မသွားခင်နောက်ဆုံးပွဲစဉ်ဒီကလေးကြိုက်လေလေအဲ့ International Break တွေကနည်းနည်းတော့စိတ်ပျက်စရာပေါ့လေဘလို့ရာသီကအချိန်တက်ပြီဆိုရင်အဲ့ International Break တွေကလာတယ်အခုဆိုရင်ကျွန်တော်တို့က September International Break ပြီးသွားပြီအခု October တစ်ခေါက်ထပ်လာမယ်ပြီးနိုဝင်ဘာတစ်ခေါက်ထပ်လာမယ်အဲ့ဒါပြီးတယ်ဆိုရင်တော့ကျွန်တော် international break ကနားပြီးတော့ match လာကြမှာပြန်လာမယ်ဆိုတော့အခု international break မတိုင်ခင်နောက်ဆုံးကစားမယ် premier league ရဲ့ပွဲစဉ်ကတော့စိတ်ဝင်စားစရာနေတယ်ကျွန်တော်ပေးသက်တဲ့တို့ပွဲစဉ်ခုနှစ်ဖြစ်မယ်ဆိုတော့အားလုံးသိထားပြီးသား liverpool ကဇာထိတ်မှာသူတို့ဦးဆောင်နေတယ် man city နဲ့ arsenal chelsea aston villa အစင်လိုက်ရက်တည်နေတဲ့အချိန်မှာစနေနေ့မှာ liverpool ကသူတို့ရဲ့ပွဲစဉ်တစ်ဖြစ်Crystal Palace နဲ့စကန်ရမယ် Palace ရဲ့ Southampton မှာတွားခံရမယ် Liverpool အနေနဲ့လက်ရှိခြေစွမ်းအရာ Arne Slot ကဒီနှစ်ရာသီအတွင်းမှာစုစုပေါင်းရာသီအစ9ပွဲခံထားတယ်အဲ့9ပွဲမှာ10ပွဲနိုင်ပြီးတော့2ပွဲပဲရှုံးထားတယ်ဒါက Liverpool အသင်းနီးပြသမိုင်းတစ်လျှောက်မှာဘယ်သူမှစွန့်ဆောင်ထားတဲ့ရလက်မဟုတ်ဘူးအကောင်းဆုံးရလက်ကိုစွန့်ဆောင်ထားပြီးတော့ Liverpool အသင်းရဲ့အကောင်းဆုံးရာသီအဖွင့်မှတ်တမ်းရထားတယ်ဆိုတော့အခုကံမာက Palace ရဲ့ Southampton မှာကံမယ် Palace ကဒီရာသီမှာစုစုပေါင်းကံထားတဲ့ပွဲမှာနိုင်ပွဲမရှိသေးဘူးဒီနှစ်ရာသီအတွက်မှာ Crystal Palace အသင်းကသူတို့၃ပွဲသေးကြတယ် Chelsea ကိုသေးကြတယ် Leicester ကိုသေးကြတယ် Manchester United ကိုသေးကြပြီးတော့ Everton ကိုရှုံးတယ် West Ham ကိုရှုံးတယ်ရာသီအစမှာသူတို့တော်တော်လေး struggle ဖြစ်တယ်ဒါ Liverpool ကတော့ Forest ကိုရှုံးတာကလို့ရင်ကျန်တဲ့ပွဲတွေအကုန်နိုင်ထားတယ်အထူးဖြင့်သူတို့အဝေးကွင်းမှာ Ipswich Town ကိုလည်းသူတို့နိုင်ထားတယ် Ipswich Town ရဲ့ United ရဲ့ Wolves ကနိုင်တဲ့အချိန်မှာသူတို့အင်ကွေးမှာတော့ပူကောင်းတဲ့ Ipswich Town ကိုသူတို့2-0နဲ့နိုင်နိုင်တယ် United ကို 3-0 နိုင်ပြီးတော့ Wolves ကို 2-1 နဲ့နိုင်ထားတယ်ဆို Liverpool ရဲ့လက်ရှိ form နဲ့ယုံကြည်မှုကတော်တော်လေးကောင်းတယ်ဆိုတော့ဒီနှစ်သင်းအကြောင်းကျွန်တော်ပြန်ကြည့်တဲ့အခါမှာဒီနှစ်သင်းကထိတိုက်ဆုံးတွဲမှုတွေကိုကြည့်လို့ရှိရင် Crystal Palace အသင်းက Liverpool ကိုအမြဲတမ်းဒုက္ခပေးနိုင်တဲ့အသင်းတွေမှာပါတယ်ဒီနှစ်သင်းဟာအမြဲတမ်း tight game ဖြစ်တယ်အကျိတ်နဲ့ကစားရတဲ့ပွဲဖြစ်တယ်မနေ့က Liverpool က Palace ရဲ့ကွယ်မှာ 2-1 နဲ့နိုင်တယ်ကျွန်တော်မှတ်မှတ်ရရင်အဲ့ပွဲမှာ Liverpool တကယ်ကိုအကျိတ်နဲ့ကစားရတယ်1-0နဲ့ show ပြီးတော့မှChrystal Palace က Jordan Ayew ထင်းနဲ့ထောက်ခံရပြီးချိန်မှာ Liverpool က 2-1 နဲ့နိုင်သွားတာအဲ့ဒီအချိန်မှာ Crystal Palace က Liverpool ရဲ့ Anfield Queen ကိုလာပြီးသူတို့နိုင်ပွဲရယူတယ်နောက်တစ်ခုက Hoche နှစ်တော့ကျတော့ Palace ကသူ့ကွင်းမှာတည်ကြပြီးတော့ Anfield Queen မှာတည်ကြတယ်ဆိုတော့နောက်ဆုံး၄ပွဲမှာ Crystal Palace က Liverpool ကိုတပွဲနိုင်တပွဲရှုံးနှစ်ပွဲတည်ကြပြီးတော့ရှေ့တစ်ပြမှာတော့ Palace ကွင်းမှာနိုင်တယ်ဆိုတော့ Liverpool က Crystal Palace ရဲ့အိမ်ကွင်းမှာနှစ်ပွဲနိုင်တပွဲတည်ကြတယ်ဘာဖြစ်ဖြစ်ဒီပွဲကတော်တော်လေးတော့ tough game ဖြစ်မယ်ချေစွမ်းရလစ်ဘာဘူးအသာရမှန်မယ်ပဲလစ်ကအစင်လာရအထူးသဖြင့်ချယ်ဆီကိုတီးကန်နဲ့မန်ယူနိုက်တက်ကိုတီးကန်ထားရဆိုတဲ့အသင်းကြီးတွေရဲ့ရလက်ကြောင့်သတိတော်ထားရမယ်ပွဲအစောဆုံးအနေနဲ့ညနေ6နာရီမှာကန်မယ်ပြီးတာနဲ့အာစနယ်အသင်းကဆောင်းတန်နဲ့ကန်မယ်အာစနယ်ကတော့သူရဲ့ကိုသမဟောင်းအောင်ရမ်စင်နဲ့ပြန်တွေ့မယ်ပွဲဖြစ်တယ်ဒီနေရာမှာအာစနယ်အသင်းရဲ့လက်ရှိ form ကလည်းလစ်ဘာဘူးလိုပဲသူလည်းငြိမ့်နေဒီရာသီမှာရှုံးပွဲမရှိသေးတဲ့မန်စီးတီးနဲ့သူတို့နှစ်သိမ့်မဲ့ရှိတယ်ဒီချိန်မှာအာစနယ်အသင်းကအခုနောက်ဆုံး3ပွဲဆက်ပေါ်လေဒေါ်တန်ကို5-1 Leicester ကို 4-2 နဲ့ PSG ကို 2-3 ဒီ3ပွဲမှာ Arsenal စုစုပေါင်း twin goal က17 goal twin ထားပြီးတော့3 goal ပေးထားရတဲ့ချိန်မှာစိတ်ကဒီနေ့ရာသီအတွင်းမှာဂျားတွေက EFL Cup မှာ Everton ကိုနိုင်တာကလွယ်ရင် Russell Martin ရဲ့အသင်းကတော်တော်ဆူဆူပါပဲဒီလီးပြဘယ်တော့ထုတ်ခံရမလဲဆိုတာအချက်ကိုပဲသတိထားကြည့်နေရမယ်အချက်ပဲလက်ရှိနေထားရ Southampton ဟာခန်းစစ်ကလည်းအားနေတယ်အဲ့ဒါကိုမှသူက style of play အနေနဲ့နောက်ကနေစပြီးကစားတဲ့အခါမှာအမားများတာပေါ့ဗျာအခုဒီအသင်းကအခုလက်ရှိနေထားရလဲခြေစွမ်းလည်းတော်တော်လေးညံ့တယ်အခုဒီနေ့ရာသီသူတို့ကစားကားတဲ့ပွဲတွေမှာ Ipswich Town ကိုသူတို့1-1 သေးကြတယ်အဲ့ပွဲတော့တကယ်ကံဆိုတာသူတို့1-0နဲ့နိုင်ပြီးတော့မှနောက်ဆုံးပွဲမှာ Ipswich Town တွင်းသွားပြီမြေ Forest ကို1-0နဲ့ရှုံးတယ် Bradford ကို 3-1 နဲ့ရှုံးတယ် United ကို 3-0 နဲ့ရှုံးတယ် Bournemouth ကို 1-3 ဒါပေမဲ့မှတ်မှတ်ရမှာကစိန်ကအရင်တော့က Arsenal ရဲ့ title race 2022တုန်းက 3-3 သေးကြပြီး title race မှာတော်တော်လေးနှောက်ယှက်ပေးခဲ့ပူတယ်ဒါပေမဲ့ဒီတစ်ချိန်မှာတော့ Arsenal ကဓာတ်ကိုကောင်းကောင်းကျော်လွားမယ်အထူးသဖြင့်အိမ်ကွင်းမှာပါဒီရာသီမှာ Brighton ကိုသေရကန်တယ်တစ်ဖက်က Wolves ကိုနိုင်ထားတယ်အခု Leicester ကိုနိုင်ထားပြီမြေအိမ်ကွင်းမှာ Arsenal ကအရင်ဆိုးလို့မဖြစ်ဘူးနည်းနည်းလေး shaky ဖြစ်တယ်ဒါပေမဲ့လေဆောင်တန်ရဲ့လက်ရှိဖောင်းနဲ့ခြေစွမ်းကတော့တော်တော်လေးခက်တယ်နောက်တစ်ခုက Harvard ကသူတို့အိမ်ကွင်းဆိုဂိုးမြူတယ် Harvard ဟာသူအိမ်ကွင်းမှာမနစ်ကပွဲစဉ်နောက်ဆုံးပွဲဖြစ်တဲ့ Everton နဲ့ပွဲမှာလည်းတကိုးသွင်းတော့အိမ်ကွင်း Emirates ကမှာနောက်ဆုံး6ပွဲဆိုတာ6ပွဲလုံးကိုးသွင်းထားတာဒီနေ့ရာသီ5ပွဲက5ပွဲလုံးကိုးသွင်းထားတော့ Harvard ရဲ့ on fire ဖြစ်နေတဲ့ဖောင်းနဲ့ Arsenal သင်းကတော့ဒီပွဲမှာ9ပွဲရဖို့ရှိပါတယ်အင်ကွင်းမှာညနေ3နာရီည8ခွဲမှာကံမယ်မန်ချက်စတာစီးတီးကဖူလန်နဲ့ကံရမယ်စီးတီးအနေနဲ့ပြဿနာမရှိဘူးဟိုတနေ့ကဘယ်လာရုစ်ဂရက်ကိုအဝေးကွင်းသွားကံတယ်ဂိုးပြတ်နိုင်တယ်အထူးဖြင့်သူ့ရဲ့အာကိုရတဲ့အသင်းကောင်းဆောင်ဖြစ်ကစားခဲ့တဲ့ဂွန်နုံကလည်းဂိုးသွင်းတယ်ဖီလ်ဖိုတာမှာဂိုးသွင်းနိုင်သူဟာလန်လည်းဂိုးပေါက်ပ
ွင့်နေစေဖြစ်တယ်။အဲ့အတွက်ကြောင့်အဲ့ဒါကအာသာချက်တစ်ခုပဲရှိတဲ့ဖူဟာအခုနည်းနည်းလေးကစားတာကောင်းတယ်။ဖူဟာရဲ့နောက်ဆုံးခြေစွမ်းကိုကြည့်ရင်သူတို့ရှုံးပွဲမရှိကစားထားတယ်။ဝက်စင်တစ်မှာသူတို့ရှုံးပြီးခဲ့ကနေ Ipswich Town နဲ့ West Ham ကိုတီးကြပြီး Leicester ကိုနိုင်နေ Newcastle ကိုနိုင်နေ Forest ကိုနိုင်နေတစ်ခုပဲရှိတယ်။သူတို့နိုင်ထားတဲ့ပွဲတွေနဲ့သူတို့ကစားတဲ့ပွဲတွေကအရင်ကောင်းတဲ့အသင်းတွေတော့ပေါ့ဘူး။အဲ့ဒီချက်ကတော့သူတို့အတွက်အာသာချက်ရှိမယ်မန်စီးတီးကတော့အခုစက်တိုက်ရလက်ကောင်းပြီးတော့မှပဲအခုအာစနယ်ကိုတည်ရင်နျူကာဆယ်ကိုတည်ပြီးနှစ်ပွဲစက်တိုက်အမှတ်ရော့ထားတယ်ဆိုတော့စီးတီးလုံးဝအမားခံမှာမဟုတ်ဘူးဆိုတော့ဒီနှစ်သင်းထိုက်တိုက်ဆုံးတမှုကိုကြည့်ရင်စီးတီးကမနေ့ကနှစ်ကြော့လုံးမှာ 5-0 5-1 တို့ 4-0 နဲ့ကိုးပြတ်နိုင်တယ်ဟိုးရှင်းနေတော့ကတော့နှစ်ပွဲက 1-2 တို့ 2-1 တို့နည်းနည်းထိုက်ဂိမ်းဖြစ်တယ်မာကိုဆေးဗာအသင်းကငြိမ်တာတော့ငြိမ်တယ်ဒါပေမဲ့ကျွန်တော်ထင်တော့စီးတီးကိုမရှင်တော့ဘူးစီးတီးမှာအခုဟိုတနေ့ကမတုံးခဲ့တဲ့ကစားပါးတွေဒီနေ့ပွဲမှာပြန်တုံးနိုင်ပြီးတော့ဒီဗရိုင်းနာပါနိုင်မှာမဟုတ်ဘူး International Break ပြီးမှပါလို့မယ်ကျွန်တော်မြင်တော့ Manchester City အိမ်ခွင်းမှာတော့ဒါအမှတ်ရော့ခံမှာမဟုတ်ဘူးဘာလို့ဆိုသူတို့ကိုယ်တိုင်နှစ်ပွဲစက်တိုက်အမှတ်ရော့ထားပြီးပြီအဲ့အတွက်ကြောင့်သူတို့ဒီပွဲကိုအမှတ်ပြည့်ယူမှာဖူဟန်ကအသင်းကြီးတွေကိုဒုက္ခပေးနိုင်ဆိုရှိတယ်ကျွန်တော်မှတ်မှတ်ရရမနစ်ကအာဆယ်ကိုဒုက္ခပေးတယ်စပါးကိုလည်းဒုက္ခပေးတယ်တခါမန်ချက်စတာယူနိုက်တက်ကိုလည်းဒုက္ခပေးတယ်တော်တော်များများကိုဒုက္ခပေးအသင်းကြီးတွေကိုနည်းနည်းကစားရခက်အောင်လုပ်တဲ့အသင်းဒီတစ်ချက်ကတော့သတိထားရမယ်အဲ့ဒါကလွဲပြီးတော့စီးတီးကိုပြဿနာမရှိလောက်ထင်တယ်ဒီနေရာမှာဘရန်ဖို့နဲ့ဝူဗာဟန်တန်ရဲ့ပွဲရှိတယ်တစ်ဖက်ကလက်စစီးတီးနဲ့ဘိုးမောက်ပွဲရှိပြီးတော့ဝက်ဆန်နဲ့အစ်စ်ဝစ်တောင်းကျွန်တော်ထင်တော့ဒီပွဲကဝက်ဆန်နဲ့လူပတက်ကီတို့ကသုံးမှတ်မဖြစ်ဘဲနဲ့ယူရမယ့်ပွဲဖြစ်လို့ဘရန်ဖို့ကလည်းခြေစွမ်းကျနေတဲ့ဝူဖ်ကိုအင်ကွဲမှာကမ်းရမယ်ဆိုတော့ဒရီအိုနေလည်း under pressure ဖြစ်လို့ကဝက်ဆန်နီပါလူပတက်ကီအပါဝင်ဆောင်တဲ့နီးပါတဲ့အားလုံးလည်း under pressure နောက်ဆုံးပွဲကတော့ Everton နဲ့ Newcastle ပေါ့လေကျွန်တော်အမြင်တော့ Newcastle ရဲ့လက်ရှိ form ကလည်း up and down ပဲသူတို့ရလက်တီတို့ကောင်းနေတယ်ဒါပေမဲ့သူတို့ form အရင်ကြီးမကောင်း Everton ကပြီးခဲ့တဲ့ပွဲစဉ်မှာနိုင်ပွဲဆရာထားတာနောက်ဆုံးပွဲမှာ Leicester ကိုတပွဲတည်း Crystal Palace ကို 2-1 နဲ့နိုင်ထားတယ် Newcastle ကတော့အခုနောက်ဆုံးနှစ်ပွဲဆက် Fulham ကိုရှုံးပြီးတော့ Man City ကိုသူတို့တီးကန်ထားတာဆိုတော့ Newcastle ရဲ့အဝေးကွင်းကိုကြည့်ရင်ဖူဟန်ကိုရှုံးနေ Wolf ကိုနိုင်နေဘုံမောက်ကိုတီးသူတို့အဝေးကွင်းအရင်ကြီးမကောင်းဘူးအဲ့ဗနန်ကလည်းအမနိုင်ပြောရင်တော့မှန်ခတ်တယ်။ယူကာဆယ်မှာတစ်ခုပဲရှိတာပေါ့လေသူတို့တိုက်စစ်ပိုင်းမှာအီဆက်ပြတ်မပါတိုင်းတော့တော်တော်လေးအားနေနိုင်တယ်။အဆိုရင်တော့ဒီအလက်ဆန်ဒါအီဆက်မပိုင်းအန်တနီဂေါ်ဒန်ရဲ့တစ်ဖက်ကဟာဗီဘန်နဲ့ဂျေကိုမာဖီအတွဲပဲအဲ့ဗတန်ဟာမာကျော်ရမှန်းနဲ့ကျွန်တော်မြင်တော့ဒီဘွဲကအဲ့ဗတန်ထက်ဆိုင်ကျွန်တော်တော့ယူကာဆယ်ပိုသဘောကျတယ်။သူတို့ဒီနေ့သင်းထိတ်တိုက်တွေ့ရင်တော့အဲ့ဗတန်ကပြီးခဲ့တဲ့နှစ်ကတော့သူတို့အင်ကွက်မှာနိုင်ပေမဲ့ဘွဲကအမြင်နဲ့ထိုက်ခိမ့်မယ်သူတလက်ကိုတလက်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ဒီဘွဲကိုယူကာဆယ်ပို့သဘောကျတယ်ဒါကဒေသစံတို့ချင်းညနေ9နိုင်ခွဲမြန်မာစံတို့ချင်းည17နိုင်မှာကမ်းမယ်ဆိုတော့အခုကျွန်တော်တို့အခုလောလောဆယ်အနေထားရပရီးမီယာလီဂ်ရဲ့ပွဲစဉ်6ပြီးမှအာနီစောရဲ့လီဗာပူးက15ပတ်မန်စီးတီးက14ပတ်အာစနယ်14ပတ်အက်စတိုဗီလာနဲ့ချယ်ဆီက13ပတ်စီရထားတယ်ဂိုးများဆိုကဟာလန်က10ဂိုးခိုးဖာမာက6ဂိုးလူးဝစ်ဒီယက်ရဲ့ဘရိုင်းအမ်ပူမိုက9ဂိုးစီသွင်းပြီးတော့ဘခါယူဆာကကငါးကိုဖန်တီးထားတယ်ဒါကတော့စနေနေ့ကံပဲအင်္ဂလန်ပရီးမီယာလီဂ်ပွဲစဉ်တွေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်